မင်္ဂလာပါရှင်ကျမနာမည်ကတော့ဒေါ်စင်စင်ဦးပါဥပဒေရေးရာတိလို့ရမေကဏ္ဍမှာမေးမြန်းထားသောမေးခွန်းများကိုဖြေကြားပေးမှာဖြစ်ပါတယ်ဒီကဏ္ဍလေးမှာအကောင့်ပိုင်ရှင်တူမေးမြန်းထားတာကတော့ပုံမှန်452ပုံမှန်420တို့အကြောင်းကိုသိချင်တယ်လို့မေးမြန်းထားပါတယ်မေးမြန်းတော့ဥပဒေပုံမှန်များသည်ရာဇသတ်ကြီးဥပဒေကိုရည်ညွှန်းနေဆိုရင်တော့ရာဇသတ်ကြီးဥပဒေပုံမှန်452ရာဇသတ်ကြီးဥပဒေပုံမှန်420တို့အကြောင်းကိုရှင်းပြပေးပါမယ်ရာဇသတ်ကြီးဥပဒေပုံမှန်452သည်တဘာသူပါအိမ်တွင်းတို့တဘာသူကိုမတရားတားဆီးမှုကျူးလွန်ရန်လက်ရောက်မှုကျူးလွန်ရန်နာကျင်စေမှုကျူးလွန်ရန်ကြံရွယ်ချက်ရှိရှိနဲ့ပြင်ဆင်ပြီးတော့တဘာသူပါအိမ်တွင်းကိုကြော်နေမှုကျူးလွန်သူတွေကိုပြစ်ဒဏ်ပေးရန်ပြဋ္ဌာန်းထားသောဥပဒေပုံမှန်တစ်ခုပဲဖြစ်ပါတယ်ဒီဥပဒေပုံမှန်သည်ရဲရေးပိုင်သောဥပဒေပုံမှန်ဖြစ်ပြီးတော့အာမခံလည်းမရနိုင်ပါဘူးကြေးအေးခွင့်လည်းမရှိပါဘူးလူတို့ရဲ့အိမ်ထဲကိုနာကျင်စေမှုကျူးလွန်မှုလက်ရောက်မှုကျူးလွန်မှုမတရားတားဆီးကန့်ကွက်မှုကျူးလွန်မှုရည်ရွယ်ချက်ရှိရှိနဲ့ပြင်ဆင်ပြီးတုတ်ဓာတ်တွေလက်နက်တွေကင်ပြီးတော့ဝင်လာတဲ့သူဘောကိုရာဇသတ်ကြီးဥပဒေပုံမှန်452နဲ့အမှုဖွင့်တိုင်တန်းနိုင်ပါတယ်။ပေါ်ပေါက်ချက်ရှိရဆိုရင်တော့အမြင့်ဆုံးထောင်ဒဏ်9နှစ်ထိထောင်ဒဏ်တစ်မျိုးမျိုးချမှတ်ခြင်းခံရနိုင်တဲ့အပြင်ငွေဒဏ်မှာချမှတ်ခြင်းခံရနိုင်ပါတယ်။နောက်ထပ်ဥပဒေပုံမှန်တစ်ခုကတော့ရာဇသတ်ကြီးဥပဒေပုံမှန်420ဒီဥပဒေပုံမှန်ကတော့လိမ်လည်မှုကျူးလွန်သူတွေပေါ်ကိုပြည်ဒဏ်ချမှတ်ရန်ပြဋ္ဌာန်းထားသောဥပဒေပုံမှန်တစ်ရပ်ပဲဖြစ်ပါတယ်။ဒီဥပဒေပုံမှန်အရတဘာသူထက်မှငွေကြေးပစ္စည်းဓာတ်တွေကိုရယူဖို့အတွက်ပေးအပ်စေဖို့အတွက်မယိုးမဖြောင်သောသဘောနဲ့သွေးဆောင်မယ်ဆိုရင်ဒီလိုလူပေါ်ကိုရာဇသတ်ကြီးဥပဒေပုံမှန်420နဲ့အမှုဖွင့်တိုင်တန်းနိုင်ပါတယ်။ပေါ်ပေါက်ချက်ရှိတယ်ဆိုရင်တော့အမြင့်ဆုံးထောင်ဒဏ်9နှစ်ထိထောင်ဒဏ်တစ်မျိုးမျိုးချမှတ်ခံရနိုင်တဲ့အပြင်ငွေဒဏ်မှာချမှတ်ခြင်းခံရနိုင်ပါတယ်။ဒါကြောင့်အခုအကောင့်ပိုင်ရှင်မေးမြန်းတဲ့ဥပဒေပုံမှန်များသည်ထောင်ဒဏ်9နှစ်အထိချမှတ်ခြင်းခံရနိုင်တဲ့အပြင်ငွေဒဏ်မှာချမှတ်ခံရနိုင်ကြောင်းဖြေကြားပေးလိုက်ပါရစေရှင်။ကျေးဇူးတင်ပါတယ်ရှင်။